ဒ္ဓတာသမ္မာသမ္ဗုဒ္ဓမာတုလံသာတဓမ္မကနုဒ္ဓမံအဘိဝါရိယဘာသိတံအဘိဓမ္မထသင်္ကဟံနမောဗုဒ္ဓာယသိတံနမောဗုဒ္ဓာယသိတံနမောဗုဒ္ဓာယသိတံအယရှိမျက်နာ၌ရှိကြကုန်သောအနန္တစัจ java လာအနန္တတတဝါတို့ဘိယံခတိငြိမ်းကြပါစေဒေါသခတိငြိမ်းကြပါစေဆင်းရဲခတိငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေအာရယ၌ရှိကြကုန်သောထေဝံခြင်းအနန္တစัจ java လာအပေဘုံသာအနန္တတတဝါတို့ဘိယံခတိငြိမ်းကြပါစေဒေါသခတိငြိမ်းကြပါစေဆင်းရဲခတိငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေအထေယ၌ရှိကြကုန်သောထေဝံခြင်းအနန္တစัจ java လာအနန္တနတ်မြမာတို့ဘေးရန်ခတိငြိမ်းကြပါစေဒေါသခတိငြိမ်းကြပါစေဆင်းရဲခတိငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေယနေ့အဘိဓမ္မာဒေသနာတော်ကိုနာယူသိကြကြကုန်သောဓမ္မမိတ်ဆွေအပေါင်းတို့နှင့်ဤလေမြေဤဒေသတွင်ရှိကြကုန်သောမြေအပ်မမြေအပ်ပုဂ္ဂိုလ်အပေါင်းတို့သည်လည်းဘေးရန်ခတိငြိမ်းကြပါစေဒေါသခတိငြိမ်းကြပါစေဆင်းရဲခတိငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေသာဓုသာဓုသာဓု online မှာကြည့်ရှုနေကြဓမ္မမစင်များအားလုံးမင်္ဂလာပါရှင်ဟုတ်ကဲ့ပါဓမ္မစေတသိက်ပိုင်းပြီးခဲ့တဲ့ပြီးခဲ့တဲ့ဘက်ကသင်ခဲ့တဲ့စေတသိက်ပိုင်းလေးကိုနည်းနည်းလေးပြန်နှွှဲပြပါမယ်ရှင်ဟုတ်ဓမ္မမစင်များပထမကျွန်တော်တို့သင်ခဲ့တာကစေတသိက်ကဒီမှာဗနိုင်ကိုကြည့်ပါရှင်စေတသိက်ကဘယ်နှပါးရှိပါလဲ52ပါးเนาะအဲ့တော့စေတသိက်ရဲ့ပထမဆုံးဓမ္မမစင်များသိရမှာစေတသိက်ရဲ့အဓိပ္ပာယ်သတ်မှတ်ချက်เนาะစေတသိက်ရဲ့အဓိပ္ပာယ်သတ်မှတ်ချက်ကမတင်ချက်ရှိပါလဲရှင်နှစ်ချက်ကဘာတွေပါလဲရှင်စေတသိက်ဆိုပြီးမှစိတ်နိုင်မိကျွဲစိတ်ကိုထဲလေတော့သဘောတရားနံပါတ်2ကဧကုပ္ပရာစသောလက္ခဏာ၄ပါးနှင့်ပြည့်စုံ၍စိတ်နိုင်ရှင်လည်းဖြစ်ကြသောဝိပညာသာ52ပါးသောဓမ္မသဘောတရားဟုတ်ကဲ့ပါစိတ်ဆိုစေတသိက်ဆိုတာစိတ်မှာဘာဖြစ်တယ်လဲမိတွဲမယ်ပြီးတော့ခြေလိမ့်မယ်စိတ်ရဲ့ခြေလိမ့်မှုစေတသိက်ရဲ့ခြေလိမ့်မှုကြောင့်စိတ်ပြီးငကိုယ်တော့ကစိတ်ရဲ့သဘောတရားလေးကစိတ်ဆိုတာအာယုံကိုသိပြီးတော့အာယုံယူရတဲ့သဘောတရားလေးတစ်ခုပဲရှိတယ်ဒါပေမဲ့လို့စေတသိက်တွေရဲ့ခြေလည်မှုကြောင့်စိတ်ဒီဘယ်လောက်ဖြစ်သွားပါလဲရှင်စိတ်အကျဉ်း89အကျယ်120ပါးဖြစ်သွားတာပါเนาะဓမ္မမစင်အဲ့ဒါသိခဲ့ပြီเนาะနောက်တစ်ခါဓမ္မမစင်များခြေလည်တာဆိုတာဘယ်လိုခြေလည်တယ်လဲဆိုလို့ရှိရင်89 120ပါးဘယ်လိုဖြစ်လာလဲဆိုရင်စိတ်စေတသိက်ထဲကအကုသိုလ်စေတသိက်တွေရဲ့ခြေလည်မှုကြောင့်အကုသိုလ်စိတ်ဘယ်နှပါးဖြစ်ပါလဲ12ပါးဖြစ်ပါတယ်နောက်တစ်ခါစေတသိက်ထဲကသောဗနာစေတသိက်ကောင်းတဲ့စေတသိက်တွေထည့်လဲတောင်လို့ဘာစိတ်တွေဖြစ်လဲဆိုရင်သောဗနာစိတ်အကျဉ်း59အကျယ်90ပါးဖြစ်လာတာပါပေါင်းလိုက်တော့စိတ်ဘယ်လောက်ဖြစ်သွားလဲစိတ်အကျဉ်း89 120ပါးဖြစ်လာပါငါကစိတ်ရဲ့စိတ်ဆိုတာကအာယုံကိုတိပြီးတော့ရအောင်ယူရတဲ့သဘောတရားလေးတစ်ခုပဲရှိတယ်တို့တော်လေ89 120ပါးဖြစ်လာတယ်ဆိုတာဟာဘယ်သူရဲ့ခြေလည်မှုကြောင့်လဲစေတသိက်တွေရဲ့ခြေလည်မှုကြောင့်ပါအဲဒါကြောင့်မလို့ခြေလည်သောသဘောတရားလို့ပြောခြင်းဖြစ်ပါတယ်နောက်တစ်ခါကျတော့နံပါတ်1ကပါလေစေတသိက်ဆိုတဲ့စေတသိက်ဆိုတာဖြစ်ဖို့အတွက်နံပါတ်ကကြီးကအတစ်ကစိတ်နိုင်ပြီးတော့စိတ်ကိုခြေလည်သဘောတရားအပြင်ဘာဖြစ်အောင်လဲဆိုရင်
လက္ခဏာ၄ပါးနဲ့ပြည့်စုံရပါမယ်အဲ့လက္ခဏာ၄ပါးဘာလို့ဆိုတော့မဖြစ်များပြီးခဲ့ဘက်ကတိထားပြီးဖြစ်ပါတယ်ဧကုပ္ပါဒစိတ်နဲ့အတူဖြစ်ခြင်းဧကနိရောဓစိတ်နဲ့အတူချုပ်ခြင်းဧကဝတ္ထုကစိတ်နဲ့မြာတူခြင်းဧကလမနာစိတ်နဲ့အာရုံတူခြင်းဆိုပြီးတော့ဓမ္မရှင်များအင်္ဂါ၄ပါးနဲ့ပြည့်စုံရမယ်သို့မဟုတ်လက္ခဏာ၄ပါးနဲ့ပြည့်စုံရမယ်အဲ့ဒါမှသာဘာလို့ခေါ်လဲစေတသိက်လို့ခေါ်ပါပါတဲ့နော်နောက်တစ်ခုကကြတော့စိတ်မှာရည်ရွယ်အဖြစ်ဘယ်လောက်ရှိဆို52ပါအဲ့ဒါကိုကျွန်တော်တို့ဘယ်လိုပူဇော်လဲဆိုရင်စိတ်၌ရှင်လျက်ဖြစ်ကြသောဒွိပညာတာ52ပါးသောဓမ္မသဘောတရားဒါကိုကြည့်ရှုကြမယ်ဓမ္မရှင်များစေတသိက်ကရေတွဲအဖြစ်ဘယ်လောက်ရှိမလဲ52ပါးရှိပါမယ်တဲ့နော်နောက်ပြီးတော့ तू ကဘာဖြစ်လဲစိတ်နဲ့လည်းရှင်ပါတယ်နော်ဒါဆိုရင်ဓမ္မရှင်များစေတသိက်ဆိုတာစိတ်မှာမိတွဲတဲ့စိတ်ကိုထည့်တယ်ပြီးတော့သူ့မှာလက္ခဏာဘယ်နှပါးရှိအောင်လဲ4ပါးရှိရပါမယ်နောက်ပြီးတော့သူ့မှာရေတွဲအဖြစ်ဘယ်လောက်ရှိလဲ52ပါးရှိပါတယ်နော်ဒါဆိုဓမ္မရှင်များစေတသိက်ရဲ့ဒါမြေပုံစေတသိက်မြေပုံတော့မဟုတ်စေတသိက်ရဲ့အဓိပ္ပာယ်အဲဆိုဓမ္မရှင်များအဲ့ဒါရပြီနော်ဒါပြီးခဲ့တဲ့နောက်ဆိုပြန်တဲ့အတူတူကြက်ပြီးဖြစ်ပါတယ်ရှင်နောက်တစ်ခုကပါလေလက္ခဏာဒီမှာနံပါတ်1အချက်တမှာပါတယ်ဧကုပ္ပါဒစတော့လက္ခဏာ၄ပါးလက္ခဏာ၄ပါးဆိုတာဘာလဲဆိုလို့ရှိရင်ဒေါင်းစီမှာပြီးခဲ့တဲ့ဘက်ကလည်းကြက်ထားပြီးဖြစ်ပါတယ်နော်အခုတစ်ခါထပ်ပြီးတော့ပူဇော်ပါမယ်စေတသိက်လက္ခဏာ၄ပါးဆိုဒီမှာဧကုပ္ပါဒစိတ်နဲ့အတူဖြစ်ခြင်းဧကနိရောဓစိတ်နဲ့အတူချုပ်ခြင်းဧကဝတ္ထုကစိတ်နဲ့မြာတူခြင်းဧကလံပနာစိတ်နဲ့အာရုံတူခြင်းဆိုပြီးတော့စေတသိက်လက္ခဏာ၄ပါးအဲ့ဒီလက္ခဏာ၄ပါးကိုကျွန်တော်တို့နောက်ဘယ်လိုပြောသေးလဲရှင်အင်္ဂါ၄ပါးလို့လည်းပြောလို့ရပါတယ်တူခြင်းလေးပြလို့မင်းရင်လေဒီလေးခုပဲဖြစ်ရမှာဖြစ်ပါတယ်နောက်တစ်ခါစေတသိက်ဆိုတာစိတ်နဲ့ရှင်ပြီးဖြစ်တာမလို့တန်ပယိုကလက္ခဏာ၄ပါးလို့မင်းရင်လေဒီလေးခုပဲဖြစ်ရမှာဖြစ်ပါတယ်ရှင်ဘာမှမရပါဘူးနော်ဒါပြီးခဲ့တဲ့တပတ်ကဓမ္မဆိုရင်အတူတူဆွေးနွေးထားပြီးသားဓမ္မဆိုရင်အတူတူချက်ပြီးသားဖြစ်ပါတယ်ရှင်နောက်တစ်ခါသိရမှာဓမ္မဆိုရင်များကျွန်တော်တို့စေတသိက်ကိုသိမယ်ဆိုရင်နောက်တစ်ခေါက်ပြောပါအောင်မယ်ရှင်စေတသိက်ပေါင်းတာတိတ်ဒီကကြီးနဲ့တိတ်ရပါမယ်ဘာဖြစ်လို့လဲလို့ဆိုတော့စေတသိက်ကဆိုရဲပါဠိစကားလုံးကလာတာဖြစ်တဲ့ကြောင့်မို့ဓမ္မမဆိုရင်များတိတ်ဆိုအများစုကမှားတတ်ပါတယ်ရှင်ဘလို့မှားလဲတောင်းမှုတတ်နဲ့မှားတတ်တာဖြစ်တဲ့ကြောင့်မို့တောင်းမှုတတ်ဆိုရင်မှားပါတယ်ဘာနဲ့တပါမယ်ရှင်ကကြီးနဲ့တပါမယ်တာလုံးတင်ကာကြီးတက်တိတ်ပါဘာမှမစင်များအဲ့ဒါထပ်ခါသတိပေးပါနော်အမှားတွေများလို့ပါရှင်ဒါပြီနော်ဒါဆိုရင်စေတသိက်အကြောင်းကိုဒီမှာသင်ရမယ့်အပိုင်းညာထားရပါလို့ရှင်ဘာကြီးလဲဆိုရင်အဓိပ္ပာယ်ဓမ္မစင်များနဲ့အတူတူပြီးခဲ့တဲ့ဘက်ကပူဇော်ကြီးဖြစ်ပါတယ်နောက်နံပါတ်2ကလက္ခဏာ၄ပါးလက္ခဏာ၄ပါးလည်းဓမ္မစင်များနဲ့အတူတူပူဇော်ပြီးတက်ပြီးဖြစ်ပါတယ်တတိယကအုပ်စုတဲ့အဲ့တော့စေတသိက်ကအရေးတွဲအဖြစ်ဘယ်နှပါရှိလဲဆိုတော့ဓမ္မစင်များသိထားပြီးဖြစ်ပါတယ်ဘယ်နှပါလဲဆို52ပါအဲ့ဒီ52ကိုကျမတို့ကပါဠိလိုဘယ်လိုခေါ်ပါလဲရှင်ဒွိပညာတနော်ဒွိပညာတဆိုတာကဏ္ဍနဲ့ပြောရင်52ပါဠိလိုပြောရင်ဒွိပညာတပါရှင်အဲ့ဒါဆိုတော့52ပါ52ပါကိုကျမတို့အုပ်စုတူရလေးအုပ်စုဖက်လိုက်မယ်ဆိုဘယ်နှစုရလဲဆို3စုပါတဲ့အဲ့ဒီ3စုကပြီးခဲ့တဲ့ဘက်ကလည်းဓမ္မစင်များနဲ့နော်ဒါကိုအတူတူတက်ပြီးဖြစ်ပါတယ်ပြန်ချက်ပါမယ်ရှင်အုပ်စုကဘယ်နှစုရှိလဲ3စု3စုကပါလေအညာတမန်စေတသိက်73ပါအာကုသိုလ်စေတသိက်14ပါသောဗနာစေတသိက်25ပါပေါင်းလိုက်တော့စေတသိက်ဘယ်နှပါရပါလဲ52ပါရပါတယ်နော်ကဲဒါနောက်တစ်ခါကျမတို့ဒီနံပါတ်1ဖြစ်တဲ့အညာတမန်စေတသိက်73ပါကိုတစ်ခါအုပ်စုထပ်ခွဲပါတယ်ဘယ်နှစုရလဲ2စုတဲ့2စုကပထမကကြီးအုပ်စုကပါလေနဗစိတာတာရဏစေတသိက်9ပါတာဘာစိတဆိုတာအလုံးစုံသောစိတ်တို့နဲ့တာရဏရှင်နိုင်တဲ့ဆက်ဆံနိုင်တဲ့စေတသိက်ကိုတာဘာစိတတာနာစေတသိက်လို့ပြောပါရရှင်အရေးတော်ဖြစ်ဘယ်နှပါရှိလဲ9ပါနော်နောက်တစ်ခါကျတော့နောက်တစ်စုကပါလေပကိန်းစေတသိက်6ပါနော်ပကိန်းဆိုတာရောပြုံးပြီးတော့ရှင်တော်ကျွန်တော်တို့ဘာလို့ခေါ်လဲပကိန်းလို့ခေါ်ပါတယ်အဲ့တော့ပကိန်းစေတသိက်ကဘယ်နှပါလဲ6ပါနော်ဒါဆိုရင်အညာတမန်စေတသိက်မှာအညာတမန်စေတသိက်73ပါမှာကာကြီးအုပ်စုကတာဝစိတ်တာနာစေတသိက်က9ပါပကိန်းစေတသိက်က6ပါပေါင်းလိုက်တော့အညာတမန်စေတသိက်73ပါဖြစ်ပါတယ်နောက်ဒုတိယအုပ်စုကဘာလဲဆိုရင်အာဟုတုစေတသိက်14ပါပါရှင်အဲ့တော့အာဟုတုစေ14ပါကိုကျမတို့ကအုပ်စုဘယ်နှစုခွဲမယ်ဆိုရင်4စုခွဲပါတယ်ကဏ္ဍအဖြစ်ပြောမယ်ဆိုရင်4-3-4-3ပဲပါနော်ဒီမှာမရှိဘူး4ရယ်3ရယ်4ရယ်3ရယ်ပထမလေးဒီစတုပ်ကလေးနော်ဘာဥဆောင်လဲမောဟဥဆောင်လို့မောစတုပ်စေတသိက်4ပါနောက်တစ်မျိုးဘယ်လိုခေါ်ပါသေးလဲရှင်တဘာကုတလကာရဏစေတသိက်တဘာကုတလဆိုတာတဘာကုတလဆိုတာတဘာနဲ့အကုတလနဲ့ပေါင်းထားတာပါ
အဲ့တော့ကျမတို့အားလေးဖြောက်ချင်တယ်ဆိုရှေ့မှာရေးချလေးထည့်လိုက်တော့သာဘာကုသလတာရဏနော်သာဘာကုသလတာရဏဆိုတာအလုံးစုံတော့အကုသိုလ်စိတ်တို့နဲ့ရှင်တွဲတာပါရှင်ဘယ်နှပါလဲ၄ပါနော်ဘာဥဆောင်လဲမောဟဥဆောင်လို့မောစတုတ်စေတသိက်၄ပါပါရှင်နောက်တစ်ခုကပါနောက်တစ်စုကပါလေ3ဆိုတော့ကျမတို့ဒီကဘက်ကလည်းပြောပြပါပြီ3ဆိုရင်3နော်3နောက်သူကဘာဥဆောင်လဲဆိုရင်လောဘဥဆောင်လို့လော3စေတသိက်3ပါနောက်တစ်ခုကပါလေရှင်4ဆိုတော့ဘာဖြစ်ပါမလဲရှင်စတုတ်မှန်ပါတယ်စတုတ်ဖြစ်ပါမယ်အဲ့တော့စတုတ်ဆိုတော့သူကဘယ်သူဥဆောင်မှာမလဲရှင်ဒေါသဥဆောင်လို့ဒေါစတုတ်စေတသိက်၄ပါနောက်တစ်ခုကကျတော့3ဆိုတော့ဓမ္မမစင်ကဘာဖြစ်ပါမလဲရှင်စတုတ်လား3လားရှင်3ဆိုတော့3ဟုတ်ပါတယ်အဲ့တော့3သူဒီဆုံးဆိုတာကျွန်တော်တို့အကုသိုလ်စိတ်14ပါးထဲမှာသူတို့3ခုဒီနောက်ဆုံးနေဖြစ်တဲ့တောင်မှသူတို့ဆုံးလို့ခေါ်ပါတယ်အဲ့တော့ဆုံး3စေတသိက်3ပါနော်အဲ့တော့43ပေါင်းလိုက်တော့14ပါးရပါတယ်တစ်ခေါက်ပူဇော်ပါမယ်ရှင်အကုသိုလ်စေတသိက်14ပါးသဘာကုသလတာနာစေသဘာကုသလတို့တာဒနာတို့မဟုတ်မောစတုစေတသိက်4ပါးလော3စေတသိက်3ပါးဒေါစတုစေတသိက်4ပါးဆုံး3စေတသိက်3ပါဘောင်းအကုသိုလ်စေတသိက်14ပါဒါဒုတိယအုပ်စုပါနော်အဲ့တော့ဓမ္မရှင်များအညာသမစေတသိက်73ပါရဲ့အကုသိုလ်စေတသိက်14ပါပေါင်းလိုက်တော့ဘယ်နှပါပါလဲရှင်29ပါအားလုံးစေတသိက်ကဘယ်လောက်လဲ52ပါဒါဆိုဘယ်နှပါပြန်ပါလဲရှင်25ပါအဲ့25ပါကတတိယအုပ်စုပါရှင်အဲ့တော့ तू ကအဲ့25ပါကနာမည်ရပါလဲဆိုရင်တောပနာစေတသိက်25ပါနော်စေတသိက်25ပါမှာအုပ်စုဘယ်နှစုလဲရှင်4စုဘာတွေပါလဲရှင်သောဗနာတာရဏစေတသိက်က19ပါနောက်တစ်ခါ3ကဝရတိစေတသိက်3ပါအဘိမညာစေတသိက်2ပါပညင်တွေစေတသိက်1ပါ19 3 2လွယ်ပါရဲ့ရှင်ဒီမှာမေးစမယ်အပေါ်ဆုံးကသောဗနာတာရဏစေတသိက်ဆိုတာကသောဗနာဆိုတာတင့်တယ်တော့နော်စိတ်အားလုံးနဲ့ရှင်နိုင်တယ်တဲ့အဲ့တင့်တယ်တော့စိတ်ဆိုရင်ဒီမှာမေးစမယ်စိတ်ပိုင်းမှာသိမိပါဘယ်လောက်ရှိပါသလဲရှင်အကျဉ်59အကျဲ90ပါပါအဲ့ဒီစိတ်တွေအားလုံးနဲ့ရှင်တဲ့စိတ်တသိက်ဘယ်နှပါပါလဲ19ပါတဲ့နော်နောက်တစ်ခုကဝရတိဆိုတာတော့ပြီးခဲ့တဲ့ဘက်ကဓမ္မရှင်များပြောထားပြီးပါပြီဝရတိဆိုတာဗာလေရှောင်ကျင်တာနော်ရှောင်ကျင်တဲ့စိတ်တသိက်ကဘယ်နှပါပါလဲ3ပါနောက်တစ်ခုက2ပါအဲ့2ပါပါလေအဘိမညာစိတ်တသိက်2ပါနောက်ဆုံးတစ်လုံးကပါလဲဆိုလို့ရှိရင်ပင်ငိန်တွေလို့ပူဇော်ပါတယ်နော်ဓမ္မရှင်များပြီးခဲ့တဲ့ဘက်ကဆက်လုံးမပြောပြီးပါပြီတစ်ခါပြန်ပြောပြပါအောင်ရှင်နော်ညဆိုတာကကျမတို့ပါဠိမှာညကြီးဆိုလို့ရှိရင်ညာကလေးနှလုံးစင်ထားတာပါနှလုံးစင်ထားတဲ့ကြောင့်မို့ပါဇောက်ရဲ့အပေါ်ကညာလေးကိုတတ်တင်လိုက်တော့ကပါဇောက်ရဲ့ညာလေးတပင်ညာလုံးတင်ဟာဒီအထဲတဲကနားငယ်နဲ့ပါလို့တော့ညာလုံးတင်နားငယ်တငိမ့်ဓာတွေပြင်းငိမ့်တာတဝေထိုးရရင်လေးကြံပါတယ်အဲ့ရရင်ဒီကျမတို့ပါဠိမှာရာကောက်ပါရှင်အဲ့ဒါဖြစ်တဲ့ကြောင့်လို့တွေ့ထိုးရာကောက်ရေးရေးအဲ့တော့ရာကောက်ကိုကျမတို့ပါဠိမှာရဒန်လေးနဲ့ပူဇော်ပါတယ်အဲ့ဒါဆိုတော့ဘယ်လိုဖြစ်သွားမလဲဆိုရင်ပင်ငိမ့်ဒရီလို့ပူဇော်ပါတယ်နော်ဒီမှာဆင်ကပြီးခဲ့တဲ့ဘက်ကလည်းပြောထားပြီးဖြစ်ပါတယ်အဲ့တော့တစ်ခေါက်ပြန်ပြီးပူဇော်ပါမယ်သောဗနာစေတသိက်25ပါးဆိုဒီမှာသောဗနာတာရဏစေတသိက်19ပါရတိစေတသိက်3ပါအပိမညာစေတသိက်က2ပါနောက်ပြီးတော့ပင်ငိမ့်တွေစေတသိက်က1ပါပေါင်းလိုက်တော့သောဗနာစေတသိက်25ပါရပါတယ်အဲ့တော့ဓမ္မမရှင်များကျမတို့အုပ်စု3စုမှာအညာသမစေတသိက်က73ပါနော်အကုသိုလ်စေတသိက်က14ပါသောဗနာစေတသိက်က25ပါပေါင်းလိုက်တော့စေတသိက်52ပါရပါတယ်အုပ်စုအဖြစ်3ခုပါပထမအုပ်စုမှာက2စုတစ်ခါပြန်ခွဲပါတယ်9ရက်6ဒုတိယအုပ်စု14ပါးမှာပြန်ခွဲတာကအုပ်စု4စုပါ43နောက်ဆုံးသောဗနာအုပ်စု25ပါးမှာပြန်ခွဲတာ4စုပါဘယ်နှနဲ့ပြောရင်19 3 2ပါရှင်เนาะဒါလေးဒီမှာမရှိပါပြီးခဲ့တဲ့ဘက်ကအဲ့ဒီပြောပြီးသွားပါပြီเนาะဒါဆိုလို့ရှိရင်ကျမတို့ဒါနံပါတ်3ဖြစ်တဲ့အစုဆိုတာပြီးသွားပါပြီရှင်နောက်တစ်ခုကဒီမှာမရှိများပို့ချပေးရပိုင်းဟာစေတသိက်52ပါးရဲ့အဓိပ္ပာယ်အဲ့တော့52ပါးရဲ့အဓိပ္ပာယ်ကိုကျမတို့တစ်လုံးချင်း52ပါးကိုစီတန်းမျိုးပူဇော်သွားမယ်ဆိုတော့ဓမ္မမရှိများအတွက်ခက်ခဲမှဖြစ်လို့ကျမတို့ဗာလို့လေတူရအုပ်စုတွေခွဲလိုက်တဲ့ခါကျတော့အုပ်စု3စုနေနဲ့ထွက်လာပါတယ်အဲ့တော့ပထမအုပ်စုကျမတို့စပြီးတော့လေ့လာပါမယ်နော်ဆိုရင်ဓမ္မမရှိများရဲ့အညာတမန်စေတသိက်73ပါးတွေကအုပ်စု2စုဖြစ်တဲ့အုပ်စု2စုရှိပါတယ်ပထမအုပ်စုကပါလေတာဝစိတ်တာတာနာစေတသိက်9ပါးပါတာဝစိတ်တာတာနာစေတသိက်ဘယ်နှပါးရှိပါလဲရှင်9ပါးပါ9ပါးကိုဓမ္မမရှိများပထမဆုံးအတူကအရင်ပူဇော်ရမယ်ဒါတွေပါလဲရှင်
ဟာဝေတင်စေအေစီမနနော်အဲ့ဒါကိုကျွန်တော်တို့အရှေကပူဇော်မယ်ဆိုအရှေပူဇော်မယ်ဆိုပါလေဟာဆိုတာဖတ်တာဝေဆိုတာဝေဒနာတင်ဆိုတာတင်ညာစေဆိုတာစေတနာအေဆိုတာဧကကရာဇီဆိုတာဇီဝတ္တနေမနဆိုတာမနတိကာရဖြစ်ပါတယ်ရပြီနော်တော်ရှင်များကဲဒါဆိုနောက်တစ်ခုကပါနောက်တစ်စုကပါလေပကိန်းစေတသိက်ဘယ်နှပါပါလေ6ပါပကိန်းစေတသိက်6ပါဆိုတာဘာကြီးလဲပထမဆုံးကျမတို့အတူကပူဇော်ရမယ်အတူပူဇော်မယ်ဆိုတော့ဘာတွေပါလဲအတူကဝိရေစာရေအဓိရေဝိရေပိရေစဏရေဖြစ်ပါတယ်ဒါဆိုလို့ရှိရင်ဝိဆိုတာဘာပါလဲဝိတေစာဆိုတာဘာလဲဝိစာရာအဓိဆိုတာဘာလဲအဓိမောက္ခနောက်တစ်ခါကျတော့ဝိဆိုတာဝိရိယပိဆိုတာဘာလဲပိတိစန္ဒဆိုတာစန္ဒရဒါဆိုရင်ကျမတို့ဒီတိုင်းပူဇော်ပါမယ်ပကိန်းစေတသိက်6ပါးဆိုဒီမှာဝိတေဝိစာရာအဓိမောက္ခဝိရိယပိတိစန္ဒရပါပြီလားရှင်အဲဆိုတစ်ခေါက်ပြန်ပူဇော်ပါမယ်ကျမတို့စေတသိက်52ပါးကိုကျမတို့အုပ်စုဖွဲ့တဲ့အခါမှာဘယ်နှစုရလဲ3စုနဲ့ကပထမအုပ်စုကပါလေအညာတမန်စေတသိက်73ပါးအဲ့တော့အညာတမန်စေတသိက်73ပါးကိုကျမတို့ဘယ်နှစုဖွဲ့လို့ရပါလဲရှင်2စုပထမအစုကပါလေတာဝစိတ်တတာနာစေတသိက်9ပါးเนาะတာဝစိတ်တတာနာစေတသိက်ဘယ်နှပါးပါလဲရှင်9ပါးကိုကျမတို့အတူကအရင်ပူဇော်ပါရဲ့ဘာတွေပါလဲရှင်ဖာဝေတင်စေအေဇီမနအဲ့ဒါကိုအရှိကပူဇော်ရမယ်ရှင်အတ္တဝေဒနာတင်ညာစေတနာဧကကရာဇီဝိတင်တွေမနတိကာရဖြစ်ပါတယ်နော်နောက်တစ်ခုကပါလေပကိန်းစေတသိက်ကဘယ်နှပါပါလဲ6ပါ6ပါကိုကျမတို့အတူကပူဇော်ရမယ်ရှင်ဝိစာအဓိဝိပိစန္ဒနော်အဲ့ဒါကိုကျမတို့အရှိကပူဇော်ရမယ်ဝိဆိုတာဘာပါလဲဝိတက်စာဆိုတာဘာပါလဲဝိစာရအဓိဆိုတာဘာလဲအဓိမောက္ခဝိဆိုတာဘာလဲဝိရိယပိဆိုတာဘာပါလဲပိတိစန္ဒဆိုတာကစန္ဒပါဒါဆိုရင်ပကိန်းစေတသိက်6ပါးနဲ့သဝစိတ်တတာနာစေတသိက်9ပါးနှစ်ခုပေါင်းလိုက်တော့အညာတမစေတသိက်73ပါးရပါတယ်။ဘာမှမဆိုရပါပြီလားရှင်။ရပြီနော်။ရပြီဆိုလို့ရှိရင်နောက်တတွဲကိုပူဇော်ရမယ်နောက်တစ်ခုကပါလဲဆိုလို့ရှိရင်ဒါကအကုသိုလ်စေတသိက်14ပါနော်အကုသိုလ်စေတသိက်14ပါကိုကြတော့ကျမတို့ဘယ်နှစုပွဲမလဲဆိုလို့ရှိရင်4စုပါတဲ့1 2 3 4နော်4စုပွဲပါမယ်ရှင်စေတသိက်ကဘယ်နှပါလဲဆိုရင်14ပါ14ပါကအုပ်စုဖွဲ့လိုက်မယ်ဆိုရင်ကျမတို့ကဏ္ဍနဲ့ပူဇော်ရမယ်4 3 4 3ပထမလေးရပါလေသဘာကုလတာရဏသို့မဟုတ်မောစတုစေတသိက်4ပါနောက်တစ်ခါပူဇော်ရမယ်သဘာကုတလတာရဏသို့မဟုတ်မောစတုစေတသိက်4ပါသဘာကုတလဆိုတာသဘနဲ့အကုတလနဲ့ပေါင်းထားတာပါသဘနဲ့အကုတလနဲ့ပေါင်းထားတာကိုကျမတို့ကအလေးကိုဖျောက်ချင်တော့ရေးချလေးကိုရှုပ်ပြလိုက်တော့သဘာကုတလတာရဏသဘာကုတလဆိုတာအလုံးစုံသောအကုသိုလ်စိတ်တို့နဲ့တာသနာအမြဲတမ်းရှင်းတွဲတာပါသို့မဟုတ်မောစတုစေတသိက်4ပါဓမ္မစမြခုနကတော့ပြောပြပါပြီမောဟဥဆောင်တဲ့စေတသိက်4ပါမလို့မောစတုစေတသိက်4ပါဒါတွေပူဇော်ရမယ်ရှင်ဘာတွေလဲမောဟအာရိကအနုတ္တပဥဒိစ္စနောက်တစ်ခါပူဇော်ရမယ်ရှင်မောဟအာဟိရိကအနုတ္တပဥဒိစ္စဟုတ်တယ်အနုတ္တပပူဇော်တာလေးပြောရမယ်အာရေတဝေထိုးရေနားငယ်ရေးချအပေါ်ကတောင်မှုကိုအတက်တက်လိုက်ပါမယ်ရှင်အတက်တက်လိုက်ခါကျတဝေထိုးနားငယ်ရေးချတောင်ဝန်းတက်ဖြစ်ပါမယ်ကျမတို့ပါဠိမှာတဝေထိုးရေရေးချရေအတက်ကလေးရေဆိုရင်ကျမတို့ကဝါဆွဲတန်နဲ့ပူဇော်ရပါတယ်အဲ့တော့ကျမတို့ဘာဖြစ်သွားမလဲဆိုရင်တဝေထိုးနဲ့ရေးချလေးနေရာမှာဝါဆွဲလေးပြောင်းလိုက်မယ်ဒါဆိုဘာဖြစ်သွားမလဲဆိုရင်နားငယ်ဝါဆွဲတောင်ဝန်းတက်နုတ်တောင်ဝန်းကိုအပေါ်ကပတ်စောင့်နဲ့တက်လိုက်တော့တက်နော်တောင်ဝန်းကိုပတ်တက်ပါဇော်ရီပါအနုတ္တပနောက်တစ်ခါကျတော့ဥဒိစ္စဟိုဓမ္မစင်များသိပါရဲ့အခရာဥကအာတချောင်းဥနဲ့တန်တွဲအတူပါပဲအာချောင်းရင်စလုံးတအိုဒါရီစတတိစာလုံးရေးစာဥဒိစ္စနော်ဒါဆိုရင်ရပါပြီဒါဆိုပြန်ပြီးတော့ပူဇော်ရမယ်သဘာကုလတာရဏသို့မဟုတ်မောစတုစေတသိက်၄ပါးကဘာတွေပါလဲမောဟအာဟိရိကအနုတ္တပဥဒိစ္စနောက်တစ်ခါပူဇော်ရမယ်သဘာကုတလတာရဏသို့မဟုတ်မောစတုစေတသိက်၄ပါးဆိုဒီမှာ
မောဟာအာဟရိကအနုတ္တပါဥဒိစ္စအဲ့ဒီ၄ပါးဒီဘသူဥဆောင်တာလဲမောဟဥဆောင်လို့ဒါကြောင့်ဘာလို့ပူဇော်ပါလဲမောစတုစေတသိက်၄ပါးလို့ခေါ်လဲနောက်တနည်းဘာလို့ပူဇော်ပါသေးလဲသဘာကုလတာနာစေတသိက်သူဒီသဘာကုလတာနာစေတသိက်ဆိုတာအကုသိုလ်စိတ်အားလုံးနဲ့ရှင်တယ်ဒါဆိုရင်ဓမ္မစိတ်များစိတ်ပိုင်းမှာတင်ပါပြီသင်ပြီးပါပြီရှင်အကုသိုလ်စိတ်ဘယ်နှပါရှိပါလဲ12ပါအဲ့ဒီ12ပါလုံးနဲ့ဒီစေတသိက်၄ပါးလုံးကြီးရှင်တယ်သူမရှင်နိုင်တဲ့အကုသိုလ်စိတ်ဆိုတာမရှိပါဘူးတဲ့ခုနကတော့ကြတော့တာမစိတ်တာနာစေတသိက်ခုနပါးကြတော့နော်သူမရှင်နိုင်တဲ့စိတ်ဆိုတာမရှိပါဘူးစိတ်အရေးအတွက်ဘယ်လောက်ရှိလဲအကျဉ်း89အကျဉ်း122ပါးလုံးနဲ့သူရှင်ပါတယ်သူမရှင်နိုင်တဲ့စိတ်ဆိုတာမရှိပါဘူးတဲ့ဒီမှာကြတော့ဒီမော့စတုတ်၄ပါးကြတော့သူဒီဘယ်လိုလဲရှင်လဲအကုသိုလ်စိတ်အားလုံးနဲ့ရှင်တယ်အကုသိုလ်စိတ်ဆိုတာဘယ်နှပါးရှိလဲ12ပါးအဲ့ဒီ12ပါးလုံးနဲ့သူရှင်ပါတယ်သူမရှင်နိုင်တဲ့အကုသိုလ်စိတ်ဆိုတာမရှိပါဘူးတဲ့နော်အဲ့တော့သူမရှင်နိုင်တဲ့အကုသိုလ်စိတ်မရှိတဲ့မော့စတုတ်၄ပါးကိုနောက်တစ်ခါပူဇော်ရမယ်မောဟအာဟိရိကအနုတ္တပါဥဒိစ္စဓမ္မရှင်လွဲပါရဲ့ရှင်မောဟဥဆောင်လို့ကျွန်တော်တို့ဓမ္မမရှင်ကမောလို့ပူဇော်ပါရမယ်ပြီးလို့ရှင်ပါလေအာဟိရိကအနုတ္တပါဥဒိစ္စနော်တော့ခါပူဇော်ပါမယ်သဘာကုလတာရဏတုံကိုမောစတုစေတသိက်၄ပါးမောဟာအာဟိရိကအနုတ္တပါဥဒိစ္စနောက်တစ်ခါပူဇော်မယ်ပြီးရင်ကျမတို့အလုပ်ပူဇော်ပါမယ်သဘာကုလတာနာဘုမဟုတ်မောစတုစေတသိက်၄ပါးဆိုဒီမှာမောဟာအာဟိရိကအနုတ္တပါဥဒိစ္စနောက်တစ်ခါပူဇော်မယ်သဘာကုတလတာနာတုံကိုမောစတုစေတသိက်၄ပါးဆိုဒီမှာမောဟာအာဟိရိကအနုတ္တပါဥဒိစ္စဒါဆိုတော့ဆင်များမေးကြည့်ပါမယ်အာဟုတုဒုတိယအုပ်စုဖြစ်တဲ့အာဟုတုစေတသိက်ကဘယ်နှပါးရှိပါသလဲ14ပါးဟုတ်ကဲ့ပါ14ပါးရှိပါတယ်ပထမအုပ်စုကျမတို့ကဏ္ဍနဲ့ပူဇော်မယ်ဆိုရင်ဘာတွေပါလဲ4 3 4 3ဟုတ်ကဲ့4 3 4 3မှာပထမဆုံးအုပ်စုကဘာပါလဲသဘာကုတလာတာနာတုံးမဟုတ်မောစတုစေတသိက်4ပါအဲ့ဒီ4ပါပူဇော်ပေးပါရှင်ဘာတွေပါလဲမောဟာအာဟိရိကအနုတ္တပါဥဒိစ္စအမှားရရှင်နောက်တစ်ခါလေးပူဇော်ပေးပါမောဟာအာဟိရိကအနုတ္တပါဥဒိစ္စမှန်ပါရရှင်အဲ့ဒါကိုကျမတို့ကဘာလို့ခေါ်ပါလဲမောစတုတ်၄ပါးဘာဖြစ်လို့မောစတုတ်၄ပါးလို့ခေါ်လဲမောဟဥဆောင်တဲ့စေတသိက်၄ပါးမလို့ပါနောက်ပြီးတော့ကျမတို့နောက်တစ်မျိုးဘာလို့ခေါ်ပါသေးလဲစိတ်အကုသိုလ်စိတ်အားလုံးနဲ့ရှင်နေဆက်ဆက်နိုင်တဲ့အတွက်ကြောင့်မို့သဘာကုလတာနာစေတသိက်လို့လည်းခေါ်ပါတယ်ရပါပြီနော်ဒါဆိုရင်ကျမတို့နောက်တစ်စုကိုကြည့်ပါမယ်ရှင်လောတရီစေတသိက်3ပါးနော်လောတရီစေတသိက်3ပါးလောတရီစေတသိက်3ပါးဆိုတာလောဘဥဆောင်တဲ့တရီဆိုတာ3နော်လောဘဥဆောင်တဲ့စေတသိက်3ပါးဘာတွေပါလဲရှင်လောဘဒိဋ္ဌိမာနနော်နောက်တစ်ခါပူဇော်ပါမယ်လောတရီစေတသိက်3ပါးဆိုဒီမှာလောဘဒိဋ္ဌိမာနနော်လောဘရဲ့ဒိဋ္ဌိရဲ့မာနရဲ့သူဒီဘသူအောက်ဆောင်လဲလောဘဥဆောင်တယ်ဘယ်နှပါလဲ3ပါးဒါကြောင့်မလို့လောတရီစေတသိက်3ပါးနော်ဒါဆိုရင်ဒီနှစ်ခုကိုပြန်ပူဇော်ရမယ်ဒါလေးကိုပဲအရင်ပူဇော်မယ်ရှင်လောတရီစေတသိက်3ပါးဆိုဒီမှာလောဘဒိဋ္ဌိမာနနောက်တစ်ခါပူဇော်ပါမယ်ရှင်လောတရီစေတသိက်3ပါးဆိုဒီမှာလောဘဒိဋ္ဌိမာနနော်နောက်တစ်ခါပူဇော်ပြီးရင်အလုတ်ပူဇော်ပါမယ်လောတရီစေတသိက်3ပါးဆိုဒီမှာလောဘဒိဋ္ဌိမာနရပါပြီလားရပြီဆိုလို့ရှိရင်အလုတ်ပူဇော်ကြည့်ပါမယ်ဒါဆိုလို့ရှိရင်ဓမ္မမစ္စည်းများဒုတိယအုပ်စုကဘာအုပ်စုပါလဲရှင်အကုသိုလ်စေတသိက်ဘယ်နှပါပါလဲ14ပါ14ပါမှာဘယ်နှစုရှိပါလဲ4စုကဏ္ဍနဲ့ပြောရင်4 3 4 3ပထမ4ကဘာပါလဲရှင်ပထမ4ကမောဥဆောင်တဲ့စေတသိက်၄ပါးမို့လို့မောစတုစေတသိက်၄ပါးတနည်းအားဖြင့်သူဒီအကုသိုလ်စိတ်အားလုံးနဲ့ရှင်နေတာမလို့သဘာကုတလာတာရဏစေတသိက်၄ပါးနော်အဲ့ဒါတွေကဘာတွေပါလဲဟုတ်ကဲ့ပူဇော်ပါဟုတ်ကဲ့မောဟာအာဟိရိကအနုတ္တပါဥဒိစ္စမှန်ပါတယ်ရှင်နောက်တစ်စုကဘာပါလဲဘသူဥဆောင်ပါလဲရှင်လောဘဟုတ်ကဲ့လောဘဥဆောင်ပါတယ်ဘယ်နှပါပါလဲ3ပါဒါကြောင့်လို့ဘာလို့ခေါ်လဲလောတရီစေတသိက်3ပါဘာတွေပါလဲရှင်လောဘဒိဋ္ဌိမာနနောက်တစ်ခါပူဇော်ပေးပါရှင်ဘာတွေပါလဲလောဘဒိဋ္ဌိမာနသူ့ကိုဘာသူကဘသူဥဆောင်လဲလောဘဥဆောင်ဒါကြောင့်ဘာလို့ခေါ်လဲလောဘဥဆောင်လဲနောက်ပြီးတော့ဘယ်နှပါလဲ3ပါဒါကြောင့်လို့ဘာလို့ခေါ်လဲလောတရီစေတသိက်3ပါရပါပြီရှင်နောက်တစ်ခုပူဇော်ပါမယ်ရှင်နောက်တစ်ခုက
ဒါငယ်တစ်ခုကပါလဲဆိုရင်ဒေါစတုစေတသိက်၄ပါးဘာဥဆောင်လဲရှင်ဒေါသဥဆောင်နော်ဒေါသဥဆောင်တဲ့ဘယ်နှပါလဲ၄ပါးအဲ့ဒါကြောင့်မို့ဘာလို့ပူဇော်ပါလဲဒေါစတုစေတသိက်၄ပါးအဲ့၄ပါးပူဇော်ရမယ်ရှင်ဒေါသဥဆောင်လို့ဒေါသပြီးရင်အိတ်တာမစ္စရိယပုပ္ပစနော်ဘာလဲရှင်ဒေါသအိတ်တာမစ္စရိယပုပ္ပစအဲ့ဒါဒီပါလေဒေါစတုစေတသိက်၄ပါးပြန်ပူဇော်ရမယ်ဒေါစတုစေတသိက်၄ပါးဆိုဒီမှာဒေါသအိတ်တာမစ္စရိယပုပ္ပစနောက်တစ်ခါပူဇော်ရမယ်ဒေါစတုစေတသိက်၄ပါးဆိုဒီမှာဒေါသအိတ်တာမစ္စရိယပုပ္ပစနော်ဘယ်သူဥဆောင်လဲရှင်ဒေါသဥဆောင်တယ်ဘယ်နှပါလဲ၄ပါးဒါကြောင့်မလို့ဒေါစတု၄ပါးလို့ခေါ်တယ်ဘာကြီးလဲဆိုရင်ဒေါသအိတ်တာမစ္စရိယပုပ္ပစဒါဆိုရင်အဲ့ဒါလေးလူပူဇော်ကြည့်ပါမယ်ဒေါစတုစေတသိက်ဘယ်နှပါပါလဲ၄ပါး၄ပါးဘာတွေပါလဲရှင်ဒေါသအိတ်တာမစ္စရိယနောက်တစ်ခါပူဇော်ပေးပါရှင်ဘယ်နှပါလဲ၄ပါး၄ပါးမလို့စတုဘသူဥဆောင်လဲဒေါသဥဆောင်လဲဒါကြောင့်ဒေါစတုစေတသိက်၄ပါးဒေါစတုစေတသိက်၄ပါးဆိုတာဘာတွေပါလဲရှင်ဒေါသအိတ်တာမစ္စရိယပုပ္ပစဒါဆိုရင်ကျွန်တော်တို့ရှေ့ကနေပြီးတော့ပြန်ပြီးတော့မေးပါမယ်ဘယ်နှစုပြီးပါလဲဆိုရင်ဒီအကုသိုလ်သိစိတ်၄ပါးမှာဘယ်နှစုပြီးပါလဲ၃စုဆိုတာဘာလဲဆိုလို့ရှိရင်မက္ကာကြီးအုပ်စုကတာပါကုတလာတာရဏသို့မဟုတ်မောစတုစေတသိက်၄ပါးသူကဘာတွေလဲမောဟာအာရိကနုတ္တပဥဒိစ္စအမှားရရှင်နောက်တစ်ခုကဘာလဲဆိုရင်၃ပါးမလို့ပါလဲ3ဘသူဥဆောင်လဲလောဘဥဆောင်လို့လော3စေတသိက်3ပါးဒါဆိုရင်လောဘတိတာဝပါသွားပြီပေါ့နော်ဒါဆိုရင်ဒါလေးကိုပူဇော်ပါမယ်လောဘဒိဋ္ဌိမာနဟုတ်ကဲ့ပါဒါဆိုရင်ခါဝေးပြီးသွားရင်ဂန်းငယ်ပါရှင်ဂန်းငယ်ကျတော့4 3 4ဆိုတော့စတုအဲ့တော့ဥဆောင်တာဘသူဥဆောင်လဲဒေါသဥဆောင်လို့ဒေါစတုစေတသိက်၄ပါးဘာတွေပါလဲရှင်ဒေါသအိတ်တာမစ္စရိယပုပ္ပစဒါဆိုတော့မဆိုမှတ်မိပါပြီနော်ဒါဆိုနောက်တစ်စုကိုကြည့်ပါမယ်ရှင်နောက်တစ်စုကဘာလဲဆိုတော့စုံ3ဂါကြီးအုပ်စုကစုံ3စေတသိက်3ပါနော်3ဆိုတော့3ပါပါရှင်စုံဆိုတာဒီအကုသိုလ်စိတ်14ပါးထဲမှာသူဒီအဆုံးနော်နောက်ဆုံးစေတသိက်တွေဖြစ်လို့စုံလို့ပူဇော်တာပါ3ပါပါဒါကြောင့်စုံ3စေတသိက်3ပါဘာတွေပါလဲရှင်ဌိနာမိတ္တာဝိဇိကိစ္စနောက်တစ်ခါပူဇော်ရမယ်ဌိနာမိတ္တာဝိဇိကိစ္စအဲ့ဒီ၃ပါးကို၃ပါးမလို့3နောက်ပြီးတော့သူဒီစေတသိက်အလုံးမှာနောက်ဆုံးဖြစ်လို့စုံ3စေတသိက်3ပါဘာတွေပါလဲဌိနာမိတ္တာဝိဇိကိစ္စနော်နောက်တစ်ခါပူဇော်ရမယ်2ခေါက်ပူဇော်မယ်ရှင်ပြီးတော့အလွတ်ပူဇော်ရမယ်စုံ3စေတသိက်3ပါးဆိုဒီမှာဌိနာမိတ္တာဝိဇိကိစ္စနောက်တစ်ခါပူဇော်ရမယ်စုံ3စေတသိက်3ပါးဆိုဒီမှာဌိနာမိတ္တာဝိဇိကိစ္စဒါဆိုအလွတ်လေးပူဇော်ပေးပါစုံ3စေတသိက်2ပါးပါလဲ3ပါး3ပါးပါလေပါလေဌိနာမိတ္တာဝိဇိကိစ္စရပါပြီလားရှင်ရပြီနော်ဒါဆိုရင်ဒုတိယအုပ်စုပြီးသွားပါပြီဒုတိယအုပ်စုကိုတစ်ခေါက်ကလေးဓမ္မမင်းစင်များပြန်မေးကြည့်ပြရစီမေးကြည့်ပါမယ်နော်ဒုတိယအုပ်စုကဘာအုပ်စုပါလဲအာကုသိုလ်စေတသိက်ဘယ်နှပါပါလဲ14ပါ14ပါမှာကျမတို့ကဘယ်နှစုခွဲပါလဲ4စုကိုခဏနဲ့ပြောမယ်ဆိုရင်4 3 ပထမလေးကဘာပါလဲရှင်ပထမလေးဒီမောဟဥဆောင်တာဖြစ်တဲ့ကြောင့်မလို့ပထမလေးဒီမောဟဥဆောင်တဲ့၄ပါးမလို့မောစတုစေတသိက်၄ပါးနောက်တစ်ခါကျတော့နောက်တစ်မျိုးသူ့ကိုဘာလို့ခေါ်သေးလဲသူဒီအဲ့ဒီ၄ပါးဒီအကုသိုလ်စိတ်အားလုံးနဲ့ရှင်တယ်သူမရှင်တဲ့အကုသိုလ်စိတ်ဆိုတာမရှိပါဘူးဒါကြောင့်သူ့ကိုဘာလို့ခေါ်လဲတဘာကုတလတာရဏစေတသိက်လို့လည်းခေါ်ပါတယ်အရေးတရားဖြစ်၄ပါးပါပူဇော်ဝိပါဘာတွေပါလဲရှင်မောဟအာဟိရိကအနုတ္တပဥဒိစ္စဟုတ်ကဲ့နောက်ဒါကာကြီးအုပ်စုပြီးသွားတော့ခါခွေးအုပ်စုကကြာဘယ်နှပါပါလဲ3ပါဖြစ်လို့3ဘယ်သူဥဆောင်ပါလဲလောဘဥဆောင်နေဒါကြောင့်မို့လော3စေတသိက်3ပါပူဇော်ရမယ်ဘာတွေပါလဲလောဘဒိဋ္ဌိမာနဟုတ်ပါတယ်ရှင်နောက်တစ်ခုပူဇော်ရမယ်နောက်တစ်ခုကဘယ်နှပါပါလဲရှင်၄ပါဟုတ်ကဲ့၄ပါမို့လို့စတုဘယ်သူတွေဥဆောင်ပါလဲရှင်ဒေါသဘသူကဥဆောင်ပါတယ်လဲရှင်ဒေါသဥဆောင်တယ်ဒါကြောင့်မို့ဒေါစတုစေတသိက်၄ပါအဲ့ဒါတွေပူဇော်ရမယ်ဒေါစတုစေတသိက်၄ပါဆိုဒီမှာဒေါသ
Ita Miseria Pusa. Operation cannot go Puzome. Now so, no, now so Molo, set the day Salimarema, now so hit it down to so, no, now be up in a babale, Tomba, the Jamu Balu Kovale. Song to the city Toma, Mamarashin, song to the city Toma, Paribale Puzobi Bashin, Tina, Maida, Vizikisa, Mamarashin, that's only when a subidua babile, Nasu, Obai, Nasu Bidabi, and Nasu Abale, so in Yataman city, Satomba ye, Agudo city, Sadibai, no, or Satonia Salina Pangado, and a babale, Nesane Konaba, or Masan the Bama, Nesakuna Bangado, and a Bajamale. 25ပါဟုတ်ကဲ့ပါအဲ့25ပါကိုကျွန်တော်တို့ကြည့်ပါမယ်ရှင်ကြည့်မယ်တတိယအုပ်စုရောက်သွားပါပြီရှင်တတိယအုပ်စုကပါလေသောပနာစေတသိက်25ပါ25ပါကိုကျွန်တော်တို့အုပ်စုဖွဲ့မယ်ဆိုရင်ဘယ်နှစုရပါလဲ4စုပါ19 3 2 1နောက်တစ်ခေါက်ပူဇော်ရမယ်ရှင်ဘာပါလဲ19 3 2 1ဟုတ်ကဲ့ပါအဲ့19မှာဆိုရင်သောပနာတာရဏစေတသိက်19ပါလို့ခေါ်ပါတယ်သောဗနာတာရဏဆိုတာသောဗနာဆိုတာတင့်တယ်ကောင်းမွန်သောစိတ်အားလုံးနဲ့တာရဏအမြဲရှင်တွဲတဲ့စေတသိက်ဘယ်နှပါပါလဲ19ပါဒါဆိုရင်သောဗနာစေတသိက်သောဗနာစိတ်ဘယ်နှပါရှိပါလဲရှင်သောဗနာစိတ်ကဓမ္မစင်များစိတ်ပိုင်းမှာတင်ထားပြီးဖြစ်ပါတယ်သောဗနာစိတ်အကျဉ်59အကျဲ92ပါပါအဲ့ဒီသောဗနာစိတ်အားလုံးနဲ့ရှင်ပါတယ်ဒီ19ပါးမှာသူတို့မရှင်တဲ့နဲ့သောဗနာစိတ်ဆိုတာမရှိပါဘူးတဲ့ဒါဆိုဓမ္မမြင့်စိတ်များရဲ့ဒီအုပ်စုမှာဆိုလို့ရှိရင်အုပ်စုပထမအုပ်စုဒုတိယအုပ်စုတတိယအုပ်စုမှာကာကြီးတွေအားလုံးဒီဘာလေးတွေပါလေဆိုတော့ဓမ္မမရှိများသတိထားမိပါလားရှင်သတိထားမိရနော်တာဒါရဏနော်တာဒါရဏစေတသိက်တာဒါရဏစေတသိက်တာဒါရဏစေတသိက်လို့ပြောရဲတာဒါရဏဆိုတာအမြဲတမ်းရှင်းနိုင်ဆက်ဆံနိုင်တယ်နော်အမြဲတမ်းရှင်းနိုင်ဆက်ဆံနေဆိုသူ့ဆိုင်ရာပါရှင်သောဗနာဆိုရင်သောဗနာစိတ်အားလုံးနဲ့ဆက်ဆံတယ်နော်အာကုသိုလ်စေတသိက်ဆိုရင်အာကုသိုလ်စိတ်အားလုံးနဲ့ဆက်ဆံတယ်အညာတမန်ကျတော့ तू ကနှစ်ဖက်ရစေတသိက်နှစ်ဖက်ချုံစေတသိက် तू ဒီနှစ်ဖက်ရဆိုတာကသောဗနာစိတ်တွေနဲ့ရောအာသောဗနာစိတ်တွေနဲ့ရောရှင်တဲ့အတွက်ကြောင့်မို့ဒီတာရဏဖြစ်တဲ့သဝစီရဒါနစေတသိက်ခုနှစ်ပါးကကြတော့သောဗနာစိတ်တွေနဲ့ရောအာသောဗနာစိတ်တွေနဲ့ရောရှင်နိုင်တယ်။ तू မရှင်နိုင်တဲ့စိတ်ဆိုတာမရှိတဲ့အကြောင်းမို့စိတ်အားလုံးနဲ့ရှင်လို့ तू ဒီ89 112ပါးနဲ့ရှင်တာပါဒီခုနှစ်ပါး तू ကကြတော့ဒီ၄ပါးကကြတော့ तू ဒီသဗ္ဗကုလကာရဏစေတသိက်လို့ပြောတဲ့အကြောင်းမို့ तू ရှင်တာဒီအကုသိုလ်စိတ်12ပါးလုံးမှာ तू မရှင်နိုင်တဲ့အကုသိုလ်စိတ်ဆိုတာမရှိပါဘူးတဲ့။အော်ဒီမှာ19ပါးအဲ့ဒီ19ပါးကကြတော့ तू ဒီသောဗနာတာရဏစေတသိက်ပါသောဗနာတာရဏစေတသိက်ဆိုတာသောဗနာစိတ်နော်တင့်တယ်ကောင်းမွန်တဲ့စိတ်အားလုံးနဲ့ရှင်တယ်တင့်တယ်ကောင်းမွန်တဲ့စိတ်ကိုဓမ္မမစီများခုနပြောပြပါပြီဘယ်နှပါပါလဲအကျဉ်59အကျဲ92ပါးလုံးနဲ့သူရှင်တယ်သူမရှင်နိုင်တဲ့သောဗနာစိတ်ဆိုတာမရှိပါဘူးနော်ဓမ္မမစီသူကဘယ်နှပါလဲ19ပါတဲ့နော်နောက်တစ်ခုကပါလဲဝရတိစေတသိက်က3ပါနောက်တစ်ခုကပါလဲအပညာစေတသိက်က2ပါနောက်တစ်ခုကပါလဲပင်ငိန်တွေစေတသိက်က1ပါဒါဆိုရင်သောဗနာတာနာစေတသိက်19ပါကိုကျွန်တော်တို့အရင်ဆုံးကြည့်မယ်ရှင်ဒါဆိုရင်သောဗနာတာနာစေတသိက်19ပါမှာပထမဆုံးဒီလေးလုံးအရင်ကြည့်မယ်ဘာလို့ဆိုများတတ္တာတတိဟိရိဩတ္တပါအဲ့ရီကဒီနောက်မှာဆံခတ်ကနော်လုံးတင်ဆံခတ်ကရီမှာပါရှင်နော်အဲ့ဒါလေးပြန်ပြီးပြင်ပေးပါမယ်တတ္တာတတိဟိရိဩတ္တပါပြန်ပြီးပူဇော်ရမယ်အဲ့လေးလုံးအရင်ပူဇော်မယ်အဲ့လေးလုံးကဘာလဲတတ္တာတတိဟိရိဥတ္တပါအဲ့ဒါပါလေသောဗနာစာရဏစေတသိက်19ပါးတွေက၄လုံးဖြစ်ပါတယ်ပထမဆုံး၄လုံးဘာတွေပါလဲရှင်တတ္တာတတိဟိရိဥတ္တပါနောက်တစ်ခါပူဇော်ရမယ်တတ္တာတတိဟိရိဥတ္တပါတော့မစီအများကြီးပဲပူဇော်ကြည့်ပါရှင်ဟုတ်ကဲ့ပါဒါဆိုရင်ပူဇော်မယ်နော်တတ္တာတတိဟိရိဥတ္တပါရပြီနော်အလွတ်လေးပူဇော်ကြည့်ပါမယ်ရှင်သောဗနာတာနာစေတသိက်19ပါးတွေကပထမလေးလုံးပူဇော်ပါရှင်ဘာတွေပါလဲတတ္တာတတိဟိရိဥတ္တပနော်အဲ့တော့ဓမ္မမရှင်တတ္တာကဓမ္မမရှင်ဆက်လုံးပေါင်းသိပါနော်တာရဲ့ဓာတွေနဲ့တက်လိုက်တော့တတောက်ချာကြီးတာတတ္တာနော်တတိဟိရိဒီနောက်ကစံခဖြစ်ပါတယ်နော်ရာဂောင်းလုံးတွေစံခဖြစ်ပါဩတ္တပလေးပေါင်းတော့ပြောပြပါမယ်ရှင်ဩတ္တပအဲ့ဒါအခရာရောအဲ့ဒါဒီကျမတို့တွေ့ထိုအာယိချဩနဲ့အတူပါပဲအဲ့တော့သွေးထိုးအာရေးချရဲ့အပေါ်ကတောင်းမှုလို့တတ်လိုက်တဲ့ခါကျတော့သွေးထိုးအာရေးချတောင်းမှုတက်
အဲ့ဒီခါကျတော့တဝေထိုးရဲ့ရေးချရဲ့တောင်းမှုအတက်ရဲ့ဆိုရင်ကျမတို့ကတဝေလေထိုးတဝေရေးချတက်မြင်ကဟတ်ကြဝါဆွဲတန်ဆိုရဲကျမတို့ပါဠိဖတ်နည်းအတိုင်းပဲပြောရမယ်ဆိုလို့ရှိရင်တဝေထိုးပါတယ်ရေးချပါတယ်တောင်းမှုတက်လေးပါအတက်ကလေးပါလို့ကျမတို့ဝါဆွဲတန်နဲ့ဖတ်ပါမယ်အဲ့တော့တဝေထိုးနဲ့ရေးချသည်ဝါဆွဲဖြစ်သွားပါတယ်အဲ့ဒါကြောင့်မလို့ဘာဖြစ်လဲအာဝါဆွဲတောင်းမှုတက်အို့တောင်းမွေးပတ္တတဥတ္တပါဆောင်ရပါဥတ္တပါနော်ဘာမှမစင်များဘယ်လိုပူဇော်ပါလဲရှင်ဥတ္တပါလို့ပူဇော်ပါတယ်နောက်တစ်ခါပူဇော်ပေးပါရှင်ဗါရဲလေဥတ္တပါရပြီနော်အဲဆိုပြန်ပူဇော်ပါမယ်သောဗနာတာနာစေတသိက်16ပါးထဲမှာပထမ4ပါးကိုပူဇော်ပါမယ်တတ္တာတတိဟိရိဥတ္တပါနောက်တစ်ခါပူဇော်ပါမယ်ရှင်တတ္တာတတိဟိရိဥတ္တပါအခုဓမ္မမစ္စများနဲ့အတူတူဆက်လုံးမဒီကျမတို့ဒီစေတသိက်ကလေးကိုကြက်တာပါနောက်ဆိုလို့ရှိရင်ဓမ္မမစ္စများအတူပေါ့နော်ဒီအဓိပ္ပာယ်နဲ့အတူတူကကြက်ပေးပါဦးလို့ရှင်အဓိပ္ပာယ်လည်းပြောပေးပါမယ်အဓိပ္ပာယ်လေးကြက်ပြီးအဲ့တိုင်ပုံပြီးရသွားပါမှာနော်အခုတဝက်ကြက်ထားမယ်နောက်တဝက်ထပ်ကြက်ပါမယ်နော်ဟုတ်ကဲ့ပါဆက်လုံးပေါင်းတွေကနည်းနည်းလေးပေါ့နော်ဓမ္မမစ္စများမြင်နေကြမဟုတ်တဲ့အတွက်ကြောင့်မလို့စိတ်မပြတ်ပါနဲ့ရှင်မြတ်စွာဘုရားရဲ့တရားတော်တွေကိုကျွန်တော်တို့ပူဇော်ခွင့်ရတာဟာအင်မတန်မှပဲအကျိုးကျေးဇူးကြီးတဲ့အတွက်ကြောင့်ဓမ္မမစ္စများစိတ်မပြတ်ပါနဲ့နော်ဖြည်းဖြည်းချင်းဓမ္မမစ္စများအတူတူပူဇော်ပေးပါမယ်တစ်ခေါက်ပြန်ပူဇော်ရမယ်တတ္တာတတိဟိရိဥတ္တပါနောက်တစ်ခုပူဇော်ပါနောက်တစ်ခေါက်ပူဇော်ရမယ်ရှင်တတ္တာတတိဟိရိဥတ္တပါဓမ္မမစ္စများဆံမွဲဖြစ်မဲ့ဓမ္မမရှိဘူးနော်ဆရာမရဲ့ဆာမွေးပဲနဲ့တကယ်လို့များဖြည့်ခြင်းတဲ့ပုံကိုယ်တွေများပါမယ်ဆိုလို့ရှိရင်ဖြည့်မယ်ဆိုရင်တော့ဆက်လုံးပေါင်းလေးရေးချက်ပါလို့ပြောတာပါရှင်နော်ဓမ္မမရှိများအခုနေတော့နည်းနည်းလေးရေးချက်ထားပါလို့နော်နောက်တစ်ခေါက်ပြန်ပူဇော်ပါမယ်တတ္တာတတိဟိရိဥတ္တပရပြီနော်ဓမ္မမရှိများအလုတ်ပူဇော်ကြည့်ပါမယ်ရှင်ပထမလေးလို့တတ္တာတတိဟိရိဥတ္တပနော်ရပြီဓမ္မမရှိများကျမတို့အဓိပ္ပာယ်နဲ့အတူတူတွဲချက်ရင်ဒီထပ်ပုံပြရသွားမှာပါနော်အခုဒါလေးတွေကိုအရင်ဆုံးဓမ္မမရှိများကိုပူဇော်ပေးရပါနော်ဒါဆိုရင်ကျမတို့ဆက်ပြီးတော့ပူဇော်ပါမယ်လေ9ရောက်သွားပါပြီရှင်9ကပါလဲဆိုရင်အလောဘအဒေါဒတတ္တရမစ္ဆတတ္တာတဲ့တတ္တရမစ္ဆတတ္တာပေါင်းတာကိုပြောပါမယ်ရှင်တာဝန်းမှုနော်တာဝန်းမှုနောက်ပြီးတော့ဟဲ့ဒီကျမတို့ဒီရရထရစလုံးလေးဒီတောင်းမှုကနှလုံးစဉ်ဖြစ်ပါတယ်ကျမတို့ပါဠိမှာနှလုံးစဉ်ဖြစ်တဲ့တောင်းမှုတောင်းမှုတတတတောင်းမှုတတပြီးတော့တရသူကဒါလေးကရရကလေးရကောက်တာမှာအဲ့တော့တတရမာယေသကွတမြင့်ဇမုံဇမင်းစွေတတတမစ္ဆတာတာနော်ဓမ္မရှင်များတတရမစ္ဆတတာဖြစ်ပါတယ်ဓမ္မရှင်များနော်အဲ့ဒါလေးကိုရေးပြီးတော့ပူဇော်လိုက်မယ်ဆိုဓမ္မရှင်များခက်ခဲပါဘူးလို့နော်အဲ့တော့ပြန်ပြီးပူဇော်ပါမယ်လောဘအဒေါဒတတရမစ္ဆတတာနော်နောက်တစ်ခါပူဇော်ရမယ်အလောဘအဒေါဒတတရမစ္ဆတတာနောက်တစ်ခါပူဇော်ရမယ်အလောဘအဒေါဒတတရမစ္ဆတတာရှေ့ရဓမ္မမိတ်ဆွေများပူဇော်ထားတာမှတ်မိပါသေးလားရှင်ရှေ့ရပူဇော်ရဲ့လေးလုံးကဘာတွေပါလဲရှင်တတ္တာတတိဟိရိဥတ္တပါပြီးတော့ဆင့်ပါမယ်အလောဘအဒေါဒတတရမစ္ဆတတာဆိုပြီးခုနှလုံးပါရှင်ခုနှလုံးကိုကျမတို့ရအောင်ပြန်ပူဇော်ရမယ်နော်ပြီးတော့ဒီကအောက်ကဇုံလွဲစေတသိက်တွေကိုဓမ္မမိတ်ဆွေများပူဇော်ရလွယ်အောင်လို့ကျမနည်းလေးတစ်ခုပေးထားပါတယ်နော်ပေးပါမယ်ရှင်ကဲဒါဆိုရင်ကျမတို့ရှေ့ရလေးလုံးနဲ့ဒီက3လုံးနဲ့ပေါင်းလိုက်တော့ခုနှလုံးကိုပြန်ပြီးပူဇော်ရမယ်ရှေ့ရလေးလုံးကပါတယ်တတ္တာတတိဟိရိဥတ္တပဆက်ပါမယ်အလောဘအဒေါဒတတရမစ္ဆတတာနော်နောက်တစ်ခါပူဇော်ရမယ်နောက်နှစ်ခေါက်ပူဇော်ပေးရင်ဓမ္မမစ္စများအလွတ်ရပါပြီနော်ဒါဆိုပူဇော်ရမယ်နံပါတ်1ကပါလဲတတ္တာတတိဟိရိဥတ္တပအလောဘအဒေါဒတတရမစ္ဆတတာနောက်တစ်ခါပူဇော်ရမယ်တတ္တာတတိဟိရိဥတ္တပအလောဘအဒေါဒတတရမစ္ဆတတာခုနှလုံးပြည့်ပါပြီလားကဲခုနှလုံးပြည့်အောင်ပြန်ပြီးတော့ပူဇော်ရမယ်နံပါတ်1ကပါလဲတတ္တာ2ကတတိနံပါတ်3ကဟိရိနံပါတ်4ကဥတ္တပနံပါတ်5ကအလောဘနံပါတ်6ကအဒေါဒနံပါတ်9ကတတရမစ္ဆတတာနောက်တစ်ခေါက်ပူဇော်ရမယ်နံပါတ်1ကပါလဲတတ္တာနံပါတ်2ကတတိနံပါတ်3ကဟိရိနံပါတ်4ကဥတ္တပနံပါတ်5ကအလောဘနံပါတ်6ကအဒေါဒနံပါတ်9ကတ
တတရမစ္ဆတတမှန်ပါတယ်ရှင်ဒါဆိုရပြီเนาะချိန်စီပြီးဖြစ်တဲ့အကြောင်းလို့ကျမတို့ဒီညမှာပဲရက်လိုက်ပြီးတော့နောက်တစ်ပတ်မှာကျမတို့ဆက်လက်ပြီးတော့ပူဇော်ရမယ်ဓမ္မစီမြန်အားလုံးစိတ်ချမ်းသာခြင်းကိုယ်ကျမ်းမာခြင်းနဲ့ပြည့်စုံကြပါစေရှင်ဗုဒ္ဓဂုဏောအနန္တောဓမ္မဂုဏောအနန္တောသံဃာဂုဏောအနန္တောမာတာပိတုဂုဏောအနန္တောအာစရိယဂုဏောအနန္တောဟုအနန္တဂုံဤကျေးဇူးရှင်တို့ကိုဝန်ဒီဝန်လာမိယုတိမြတ်တို့လက်ဆုံးမူ၍ရှေခိုးကြောပါဤအရှင်ဘုရားယနေ့ယခုအဘိဓမ္မာဒေသနာတော်ကိုနာယူတင်ကြားရသောကုသိုလ်ကောင်းမှုတို့ဤအဖို့ဘာကတို့ကို၎င်းအာလုံးကြားကြသည်များအမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုအာလုံးကြားကြသည်များအမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုအာလုံးကြားကြသည်များအမြယူတော်မူကြပါကုန်လောသာဓုသာဓု